ဆရာညီလေးငယ်တိုက်ဦးရဲ့အိမ်လွမ်းနာမိုးဆက်လေးတွေခိုးစီးပြီးမိတ်ပြန်ချင်တယ်လိုင်းတုံးနဲ့တောင်တန်းကြီးကိုရေမောရင်စပရင်တစ်ချောင်းလို꿰ကောက်နေတော့လမ်းထက်အလွမ်းခောက်သိမ်းထားတဲ့ကြောဘူအိတ်ပြပြနောက်တစ်ခါထပ်ဝေးဝေးမသွားဖို့ဆုံးဖြတ်နေမိသားပြန်လာခြင်းမိအသက်ကိုမိပါမလားအမေမျောနေခြင်းသားအသက်လည်းရှင်ပါမလားအမေကိုခြေစုပ်လက်နဲ့ပြုစုဖို့ရာစိပေးဒုက္ခသည်များကြာအိမ်ပြေးဒုက္ခသည်တယောက်မှအခွင့်အရေးရှိပါသေးရဲ့လားအရှင်ဖျားအနောက်တောင်တင်ညူဆောင်တော့မိုးမှောင်လို့ပြိုလေပြီအလွမ်းတွေကိုထွေးပိုက်ဟော်ရီကဒါလူမကြီးလဲငိုနေရပြီပေါ့ခလုတ်ထီတော့လဲအမိကြာရတာပါပဲလောကကြီးမှာမိဘမေတ္တာလောက်ကျယ်ပြန့်တဲ့ပင်လဲနှဆိုင်နေမြစ်အဘိဓမ္မာအသက်မရှိဒါတည်ခဲ့ပါပြီလေကတ်ဆိုင်နေတဲ့မိနိုင်ငံတော်ကြီးမှာတနက်ပိုက်ပြီးတော်လန်နေကြတဲ့သားတွေအကုန်မိုက်လုံးကြီးနေကြတော့မယ်နေနိုင်လွန်းသူတွေကြာအနေအထိုင်မတက်သူများသာကြွေလွင့်ရတဲ့ကဘာလောကရန်တရားကတရားမရသေးပါဘူးခေဆက်ဆက်မှန်တရားကိုမျက်ွယ်ပြုစစ်တူရင်ထိုင်ကုန်ဘောကလူကြီးလူကောင်းများကြလူငယ်အိမ်မက်အားလုံးငါပါမောက်ကုန်ကြပြီကိုမြေကိုရီကိုတံပိုးထားပါတယ်ဆိုသူတွေအခုကိုနေရာကတလက်မမမရွေ့အတန်ကောင်းဟစ်ပြီးအိပ်ပျော်နေကြသလားအနာဟောင်းမေ့ပြီးတိတ်ပျော်နေကြသလားဝီခွဲလို့မရတော့ပါဘူးအမေရင်နာစရာတွေအတွက်ခေါင်းထိုးပြီးငိုဖို့အမေရင်ခွင်တစုံလိုအပ်နေတယ်အစင်မပြေတာတွေချွေးသိမ့်ယူဖို့အဖေဆူတန်တွေလိုအပ်နေတယ်မဟုတ်မခံစိတ်နဲ့တည်ူတန်နဲ့သားကိုယ်လဲစားတဲ့နေစိတ်လေးလဲဖွာတဲ့နေအရင်လဲတောက်တဲ့နေအသေးလဲကွဲတဲ့နေနောက်ဆုံးလူတက်ကိုကယ်တင်ဖို့သူအတက်လဲတက်တက်နေပြီပေါ့တိုက်ပွဲမှာကြသွားတဲ့ရဲဘော်လေးသူ့အိမ်ပြန်ချိန်တွေကိုမသိနိုင်တော့ဘူးသတင်းမီဒီယာမှာတော့အစ်စ်တပုတ်ရသွားတယ်ဘယ်နေ့ဘယ်ရက်ဘယ်နေရာမှာသူ့ရဲကောင်းလေးကြွေသွားသည်ပေါ့သူတကယ်ပြန်ချင်တာကအိမ်အခုတိန်တွေကိုခိုးစီးပြီးကောင်းကင်ပေါ့ထက်သွားလေရဲ့ဩမျောလင့်ထားတာတွေဖြစ်မလာတဲ့အခါမျောရှင်ရတာတွေနဲ့နေသားကြလို့စစ်ပေးဒုက္ခတဲ့မြကြအိမ်ပြေးဒုက္ခတဲ့တယောက်အိမ်လွမ်းနာကြနေရပါတဲ့မေညီလေးငယ်ထိုက်ဦး9/6/2023ကျေးဇူးတင်ပါတယ်ရှင်ကျွန်မတူတာပါ